အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ဒေါ်စန်းစုကြည်အုပ်ချုပ်သည့်ငါးနှစ်တာကာလအတွင်းမိမပြည့်သည့်အပြင်မိသားကရောပေးခဲ့မှုနှင့်နှိုင်းရှင်လျက်မင်းအွန်လိုင်းစောက်သုံးကြဟုလူမှုကွန်ရက်တွင်ပြောသောအဆိုတော်ပြုဟာအဖန်ခံရတဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ထောင်စန်းစုကြည်အုပ်ချုပ်သည့်ငါးနှစ်တာကာလအတွင်းမိမပြည့်သည့်အပြင်မိသားကရှော့ပေးခဲ့မှုနှင့်နှိုင်းရှင်လျက်မင်းအွန်လိုင်းစောက်သုံးကြဟုလူမှုကွန်ရက်တွင်ဗီဒီယိုလွှင့်တင်ပြောဆိုသောအဆိုတော်ပြုဟာကိုစစ်တပ်ကယနေ့ဖမ်းဆီးသွားကြောင်းမိတ်ဆွေအတန်းဝိုင်းကပြောဆိုပါတယ်ရန်ကုန်မြို့တွင်နေထိုင်သောတေးစရာနိုင်မြမာဤသားဖြစ်သူဆိုတော်ပြူဟာကမေလ23ရက်နေ့တွင်မိမမှန်၍ပြည်သူများဒုက္ခရောက်နေရသည့်ကိစ္စကိုသူ၏ဖေဖို့လူမှုကွန်ရက်မှလမ်းလွှင့်ပြောပြီးနောက်ယနေ့တွင်ဖမ်းဆီးခဲ့ရခြင်းပဲဖြစ်ပါတယ်အဖွာကြီးကငါးနှစ်ပဲအုပ်ချုပ်သွားတယ်အဖွာကြီးလက်ထက်မှာငါတို့မိကိုငါးနှစ်မှန်တဲ့အပြင်မိသားကတောင်လျှော့ပေးလိုက်သေးတယ်မင်းတို့အဲ့ဒီအဖွာကြီးရဲ့ထမင်းပဲကောင်းမွန်ဆွထားလိုက်အောင်အဲ့ဒီအဖွာကြီးရဲ့ခြေရာပဲလိုက်နေအောင်မင်းတို့စောက်ချက်မရှိဘူးစောက်ရည်ချင်းမရှိတာအခုတိုင်းမိကိုအုပ်ချုပ်နေတဲ့ကောင်ကဂျိုးဂျိုးနှိမ့်ရွက်ပတ်ပေတဲ့ငါတို့စောက်ယူကိုမင်းတို့ဒီတိုင်းမိရဲ့ရှင်ဘရင်လုပ်ပါဆိုပြီးအုပ်ချုပ်ခိုင်းရင်တော့ဒီတိုင်းမိကလူတွေမိမှန်နေရမယ်ကွာငါကတိပေးတယ်ဟုအဆိုတော်ဘျူဟာကလူမှုကွန်ရက်မှာတဆင့်ပြောဆိုပါတယ်အဆိုတော်ဘျူဟာကိုစစ်တပ်ကလာရောက်ဖမ်းဆီးသွားဒီမှာမှန်ကန်ပြီစစ်လော်ဘီဟန်ကျင်းကဖမ်းဆီးရန်လှုံ့ဆော်ခံခြင်းဖြစ်ကြောင်းမိတ်ဆွေတို့ကပြောခဲ့ပါတယ်သူကလူမှုကွန်ရက်မှာမိပြတာကိုဝေဖန်တာမှာသူလိမ့်စားပါထည့်ပေးတာမိပြတာကိုပြီးမခံနိုင်တော့လို့အင်ကြီးကျွန်းကိုဝေဖန်တာစကလုံးတွေကလည်းအတော်ကိုပြင်းနေလာဖန်တဲ့အချိန်သူကအိမ်မှာပဲရှောင်နေမရှောင်ဘူးပြေးလည်းမပြေးဘူးဘာပုံမှန်နဲ့ဆွဲထားလဲမသိရသေးပါဘူးမိတ်ဆွေတို့ကပြောဆိုပါတယ်ခင်ဗျာအကြံပတ်စကောင်းစီတက်ထက်တွင်ရန်ကုန်ပအဝင်မြို့ကြီးများတွင်၄နိုင်မီပေး၄နိုင်မီပြည့်စနစ်ဖြင့်လျှက်စစ်မီပေးနေပြီးအချိန်များစုမှာမီးများပြတ်တောက်နေခြင်းဖြစ်ပါတယ်ပြိတ္တကြီးလျှက်စစ်မီပြတ်တောက်မှုကြောင့်ကိုလူမှုကွန်ရက်မှာတဆင့်ဝေဖန်သောအဆိုတော်ပြုဟာဖန်ခံနိုင်ရတဲ့အကြောင်းလေးကိုပြိတ္တကြီးများအတွက်တင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာစကားလေးနည်းနည်းပြောချင်လို့ကျွန်တော်အခုပြိတ္တကိုကျွန်တော်ပြိတ္တတွေကျွန်တော်ကျေးဇူးရှင်ပြိတ္တတွေကျွန်တော်မိတ်ဆက်တာရယ်နော်ကျွန်တော်အခုလို့စာပြီးနှုတ်ဆက်တာရယ်ဒီရလေးပဲနော်ကျွန်တော်ပြိတ္တတွေနဲ့ဆိုင်တာနော်ကျွန်တော်နောက်ပိုင်းပြောမယ့်ဟာတွေကကျွန်တော်ရဲ့ကျေးဇူးရှင်တွေမဆိုင်တော့ဘူးအဲ့တော့ကျွန်တော်ရိုင်းနာရှင်လည်းကျွန်တော်ခွင့်လုပ်ပေးကြပါနားလည်းပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဆဲချင်လို့ဗျာဆဲချင်လို့အဓိကလက်စဝင်ကြီးစောက်ပေါ်ရေလက်စဝင်ကြီးယူနီဖောင်းကြီးဝတ်ထားသိလားဘယ်လိုလက်စဝင်တန်းနေရောအဲဘယ်လိုစောက်ပေါ်နေတိုင်းပြည်ကနေခက်ဆက်ဆက်ဘတ်ဂျက်ပေါင်းစုံထုတ်ထားပြီးသွားပြီသိလားအဖွားကြီးလက်ထက်မှာတော့ငါးနှစ်ကငါတို့လက်စမီမပြတ်တဲ့အပြင်ကိုမပြတ်လက်စမီမပြတ်တဲ့အပြင်နော်မိသားကတော့မှငါတို့ကိုရှော့ပေးသေးတယ်အဖွားကြီးငါးနှစ်ပဲတက်အုပ်ချုပ်သွားတာမင်းတို့အဲ့ဖွားကြီးရဲ့ထမိန်ပဲမင်းတို့လိုက်ပြီးတော့ငါပြီးနင်းလိုက်အောင်လိုက်ပြီးတော့အဲ့ခေါင်းပေါ်ဆွတ်ထားလိုက်အောင်အဲ့ဖွားကြီးထမိန်ဦးပဲအဲ့ဖွားကြီးရဲ့ခြေရာပဲလိုက်နေအောင်မင်းတို့စောက်ရမရှိဘူးသိလားလျှက်စစ်ဝင်ကြီးခုလုံးတဲ့ကောင်ဘာကောင်မလဲမသိဘူးနာမည်လည်းမသိဘူးအဲတိုင်းလက်စစ်လားဘယ်လက်စစ်လဲအဲ့ကနေစပ်ပြီးအဆက်ဆက်အစင်ဆက်ကောင်လေအကုန်လုံးဂျိုဂျိုးနရွက်ပဲ့တယ်ကြီးပဲသိလားအေးခုလက်ရှိတိုင်းမျိုးအုပ်ချုပ်နေတဲ့ကောင်ဆိုတဲ့ကောင်ကလည်းဂျိုဂျိုးနရွက်ပဲ့တယ်စောက်ရည်ချင်းမရှိ啊စောက်ရည်ချင်းမရှိ啊အဲ့ငါတို့စောက်ယူကိုမင်းတို့ဒီတိုင်းပြည်မှာသိလားရှင်ဘရင်လောက်ပါဆိုပြီးတော့အုပ်ချုပ်ခိုင်းနေဆိုရင်တော့ဒီတိုင်းပြည်ကလူတွေအကုန်လုံးမိမှန်နေရမယ်ကွာငါဂတိပေးတယ်ဒီတိုင်းပြည်ကလူတွေအကုန်လုံးမိနေနေရမယ်အလင်းရောင်ရနေစေရမယ်ငါဂတိပေးတယ်မင်းတို့စောက်ပေါ်နေမင်းတို့ကသိလားစောက်ဖြစ်ရှိအောင်မလုပ်ပေးနိုင်တာလေးကအေးအဲ့ပါလေအတိုင်းပြည်ကိုပါလေကွာစီမံအုပ်ချုပ်ပါတယ်စောက်ပေါ်နေတာလုံးဝလားလေမင်းမင်းတို့အပြစ်မပေးနိုင်ဘူးငါတို့အခုမှ24နိုင်ငါတို့အပြစ်မရဘူး9နိုင်ချာ9နိုင်ချာရတယ်အဲ့ဒါတော့မမှန်ဘူးလီးပဲသိလားလီးပဲ
ောက်ပေါ်တယ်မင်းတို့တွေကအေးစောက်ရှောက်ကိုမရှိတာမင်းတို့အဲ့ uniform တွေဝတ်ပြီးတော့ဘာဝင်ကြီးပါညာဝင်ကြီးပါဆိုပြီးတော့တက်တက်လာတာဟိုကစောက်ရှောက်ကိုမရှိတာမင်းတို့အောင်တွေကသိလားငါလုံးရမှာလားငါလက်စဝင်ကြီးလုံးရမှာလားဟမ်ငါလက်စဝင်ကြီးလုံးပြရမှာလားငါစစ်ပင်းလုံးပြရမှာလားဟမ်ဒီတိုင်းဒီမှာငါလောက်တောင်စောက်ရက်မရှိတဲ့ကောင်းလေငါလောက်တောင်စောက်ဖြစ်မရှိတိုင်းသူပြည်သားပေါ်စေတနာမရှိတဲ့ကောင်းလေငါလိုစောက်ယူအုပ်ချုပ်ရင်တော့မင်းတို့တိုင်းပြည်အများကြီးကောင်းသွားပြီသိလားအေးဒီကစေတနာกว่าပြီးတော့မေတ္တာသိလားမင်းတို့ကငါအလိုမှတခင်အားရကျွန်ဘာဝရအများကြီးပဲသိလားအဲ့ဒါမင်းတို့အထက်အကောင်ကြီးမသိဘူးမလားအေးအောက်မှာတခင်အားရကျွန်ဘာဝနဲ့ကောင်ကြီးလည်းအများကြီးပဲအေးခုဘာလို့ဆဲရလဲဆိုတော့မိပြက်လို့ဆဲတာกว่าရှင်းလားမိပြက်လို့ဆဲတယ်အေးလာဖမ်းမလားဖမ်းဟဲ့လာဖမ်းမိပြက်လို့ဆဲတယ်ငါလိုမှသားတွေစောက်တော့မကြဘူးဒီတိုင်းမျိုးဆက်ဆက်အုပ်ချုပ်လိုက်မိတော့မှန်အောင်မပေးနိုင်အားလို့ပါခိုင်းတော့အဖွားကြီးသမီးခေါင်းမှာပတ်ထားတိလာမင်းတို့ကောင်းလေယောက်ျားကြီးတွေဖြစ်ပြီးတော့ငါလို့ပါသားကြီးအဖွားကြီးသမီးခေါင်းမှာပတ်ထားလိုက်အဲ့လောက်လေအောင်ရေချင်းမရှိဘူး